ကချင်ပြည်နယ်ဘူတောင်ခရိုင်နောင်မိုးမြို့နယ်မှာအခြေခံစားတောက်ကုန်တွေပြက်လက်နေတယ်လို့ဒေတာခန့်တွေကပြောပါတယ်။မိုးရွာတဲ့အတွက်မြေပြိုလမ်းပိတ်ပြီးကုန်ပစ္စည်းတွေတဲများတာကြောင့်အခြေခံစားတောက်ကုန်တွေအခုလိုပြက်လက်လာရတာလို့ဒေတာခန့်တွေကဆိုပါတယ်။ဘူတောင်နောင်မိုးလမ်းမပေါ်ကအလံကားရွာနဲ့ထန်ကားရွာကြားကတုံထွက်ကွေ့နေရာမှာဇွန်လ3ရက်နေ့ကတည်းကမြေပြိုလမ်းပိတ်သွားတာလို့ဆိုပါတယ်။အခုလိုလမ်းပိတ်တဲ့အတွက်ကုန်တွေတဲများတာကြောင့်စံစီစားအဆရှိတဲ့အခြေခံစားတောက်ကုန်တွေလည်းပြက်လက်လာပြီးဝယ်ယူလို့မရတော့သလိုကုန်စည်နှုန်းတွေကလည်းအဆမတန်မြင့်တက်လာနေတယ်လို့ဒေတာခန့်တွေကပြောပါတယ်။ကုန်ပစ္စည်းပြက်လက်မှုတွေနဲ့ကုန်စည်နှုန်းကြီးမြင့်တက်တာတွေကြောင့်နေထိုင်စားတောက်ရဲ့အတွက်အခက်အခဲတွေနဲ့ကြုံတွေ့နေရတယ်လို့ဒေတာခန့်တွေကပြောပါတယ်။ဒီဇယ်တကာလန်ကို3,300ကျပ်စံတအိတ်ကို3,500ကျပ်ကျောင်းသုံးပလာစာအုပ်တရာစင်ကို5,000ကျပ်လောက်အထိမြင့်တက်ခဲ့ပြီးလက်ရှိမှာကုန်ပစ္စည်းတွေလည်းပြက်လက်နေတယ်လို့ဆိုပါတယ်။ဘူတောင်နောင်မိုးလန်းဟာမိုးရွာတီရောက်တိုင်းမြေပြိုလမ်းပိတ်လေးရှိပေမဲ့အခုလိုအခြေခံစားတောက်ကုန်တွေပြက်တာမရှိခဲ့ဘူးလို့ဒေတာခန့်တွေကဆိုပါတယ်။